မင်္ဂလာပါရှင်2019ခုနှစ်ဒီဇင်ဘာလ13ရက်နေ့အတွက်မိုးလေဝသနဲ့ဇလဗေဒသတင်းများကိုနေပြီးတော့မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနမှထုတ်ပြန်ကြေညာပါမယ်ရှင်။လွန်ခဲ့တဲ့24နာရီအတွင်းကဖြစ်ပေါ်ခဲ့တဲ့ညပူချိန်အခြေအနေများမှာရှမ်းပြည်နယ်အရှေ့ပိုင်းမှာဒီဇင်ဘာလရဲ့ပုံမှန်ပူချိန်အောက်9ဒီဂရီစင်တီဂရိတ်ရှမ်းပြည်နယ်မြောက်ပိုင်းကယားပြည်နယ်ကရင်ပြည်နယ်ရန်ကုန်တိုင်းဒေသကြီးနယ်တနင်္လာနေ့ကြီးတို့မှာဒီဇင်ဘာလရဲ့ပုံမှန်ပူချင်းတို့အောက်3ဒီဂရီစင်တီဂရိတ်မှ4ဒီဂရီစင်တီဂရိတ်အထိနဲ့ကချင်ပြည်နယ်မန္တလေးဒေသကြီးရှမ်းပြည်နယ်တောင်ပိုင်းပဲခူးရဒေသကြီးအေရဝတီဒေသကြီးနဲ့မွန်ပြည်နယ်တို့မှာဒီဇင်ဘာလရဲ့ပုံမှန်ပူချင်းတို့အောက်1ဒီဂရီစင်တီဂရိတ်ရောင်းခဲ့ပြီးစတိုင်းဒေသကြီးနဲ့ပြည်နယ်များမှာဒီဇင်ဘာလရဲ့ပုံမှန်ပူချင်းခန့်သားရှိခဲ့ပါတယ်မြို့လိုက်ထူကြတဲ့ညပူချင်းများမှာနမ်စံမျိုးဟဲဟိုမျိုးနဲ့ဟာခါမျိုးတို့မှာ3ဒီဂရီစင်တီဂရိတ်စီပင်လောင်မျိုးနဲ့ကျိုင်းတုံမျိုးတို့မှာ4ဒီဂရီစင်တီဂရိတ်စီလွိုင်လင်းမျိုးမင်းတက်မျိုးနဲ့မိုးကုံမျိုးတို့မှာ5ဒီဂရီစင်တီဂရိတ်စီနဲ့လာရှိုးမျိုးကြောင်မဲမျိုးမိုင်ယံမျိုးတိတိန်မျိုးရက်ကလောင်းနဲ့ပြင်းဦးလွင်မျိုးတို့မှာ6ဒီဂရီစင်တီဂရိတ်စီတို့ဖြစ်ကြပါတယ်ဒီကနေ့နေ့လယ်တနာရီခွဲချိန်ဝလုပသားကျူးမှာဖျက်ယူရရှိတဲ့ပုံရကပ်ပြီးပင်လဲပြင်းနေမင်္ဂလာပင်လယ်အော်တောင်ပိုင်းတို့မှာတိမ်သည့်တိမ်ဖြစ်နေပြီးကြာမင်္ဂလာပင်လယ်အော်မှာတိမ်နှဲငယ်ဖြစ်နေပါဗျ။မြန်မာနိုင်ငံပေါ်မှာကတော့မြန်မာနိုင်ငံမြောက်ပိုင်းဒေသတွေမှာတိမ်သည့်တိမ်ဖြစ်နေပြီးတိမ်ဒေသများမှာတိမ်ကင်းစင်စလောက်ရှိနေတာကိုတွေ့ရပါဗျ။ဒီကနေ့မြေပြင်မိုးလေဝသအခြေအနေပြပုံရတရုတ်ပြည်မှာကြီးပေါ်မှာတော်တန်းထိုးစစ်လာတဲ့လေပြင်းများပေါက်တဲ့ဟာမြန်မာနိုင်ငံအရှေ့ပိုင်းဒေသတွေကိုတိုးဝင်နေပါဗျ။အခုဆက်လက်ပြီးမင်္ဂလာပင်လယ်အော်အခြေအနေများကိုတင်ပြပါမယ်။မင်္ဂလာပင်လယ်အော်ခြေနေမှာကပ်မီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်အော်တောင်ပိုင်းတို့မှာတိမ်သည့်အထည်ဖြစ်နေပြီးကြံမင်္ဂလာပင်လယ်အော်မှာတိမ်နှဲငယ်ဖြစ်နေပါတယ်မြမပင်လယ်ပြင်မှာလှိုင်းနှဲငယ်မှာအထည်နေရှိပါမယ်လှိုင်းပြင်မှာမြဝကျွန်းပေါ်မော်တမာခွေမိုးတနင်္သာရီကန်ရော်တရှောင်းနဲ့ကဲလိုပင်လယ်ပြင်တို့မှာငါးပင်မှာရှစ်ပင်ခန့်နဲ့ရခိုင်ကန်ရော်တရှောင်းနဲ့ကဲလိုပင်လယ်ပြင်တို့မှာသုံးပင်မှာငါးပင်ခန့်ရှိနေပါတယ်မနက်ဖြန်နနက်ထိခံမှန်းချက်အနေနဲ့ကတော့ကချင်ပြည်နယ်ရှမ်းပြည်နယ်စကလာနေသားကြီးချင်းပြည်နယ်မကွေးတိုင်းနေသားကြီးနဲ့တနင်္သာရီနေသားကြီးတို့မှာတိမ်အထည်အထည်ဖြစ်ထွန်းပြီးမန္တလေးနေသားကြီးမြေပြည်တော်ကယားပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်မကွေးတိုင်းနေသားကြီးရခိုင်နေသားကြီးအေရဝတီနေသားကြီးနဲ့ရခိုင်ပြည်နယ်တို့မှာအများအားဖြင့်တာယာပါမယ်အခုဆက်လက်ပြီးမနက်ဖြန်အတွက်အရည်သားကြီးနဲ့ပြည်နယ်များရဲ့မြို့ကြီးများအလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလဗေဒအခမ်းအနားများကိုတင်ပြပါမယ်
ေပြည်တော်နဲ့ညီတော်အတွက်မြန်မာပြည်နဲ့အထိခံမှန်းချက်မှာအများအပြည့်သားရပြီးအနည်းဆုံးပူချိန်မှာ15ဒီဂရီစင်နီဂရိတ်59ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။ရခိုင်မျိုးနဲ့ညီတော်အတွက်မြန်မာပြည်နဲ့အထိခံမှန်းချက်မှာလည်းအများအပြည့်သားရပြီးအနည်းဆုံးပူချိန်မှာ18ဒီဂရီစင်နီဂရိတ်63ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်ဒီတဝရအတွက်မနက်ဖြန်နံနက်ထိခံမှန်းချက်မှာလဲအများအပြည့်သားရပြီးအနည်းဆုံးပူချိန်မှာ15ဒီဂရီစင်နီဂရိတ်59ဒီဂရီဖာရင်ဟိုက်ရှိနေပါတယ်။နောက်နေ့ရက်အတွက်ခံမှန်းချက်ကတော့ပဲခူးတာနေသားကြီး၊ရန်ကုန်နေသားကြီး၊အေရဝတီနေသားကြီး၊တနင်္သာရီနေသားကြီး၊ကရင်ပြည်နယ်နဲ့မြို့ပြည်နယ်တို့မှာညပူချိန်များအနည်းငယ်တိုးလာနိုင်ပါတယ်ရှင်။